အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ Dart ရဲ့ data type နောက်တစ်ခုဖြစ်တဲ့ဒီ enum အကြောင်းကိုပြောတော့မယ်အရင်ဆုံးဒီ enum အကြောင်းကိုမပြောခင်မှာကျွန်တော်တို့ဒီ switch case အကြောင်းကိုအရင်ပြောမယ်ကျွန်တော်တို့ဒီ switch case ကဒီရှေ့မှာပြောခဲ့တယ်လို့ပဲကျွန်တော်တို့ဘယ်လိုအလုပ်လုပ်လဲဆိုတာကိုတော့နားလည်ပြီအဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီ current weather ကိုဒီ cloud လေးဆိုပြီးတော့ထည့်လိုက်တယ်ဒါဆိုရင်ဒီ switch ထဲမှာကျွန်တော်တို့ submit value ကိုလာထည့်တယ်ထည့်ပြီးတော့အဲ value ကဒီ case ထဲကဘယ်ကောင်နဲ့ဖြစ်လဲဆိုတော့ submit ဖြစ်ပြီးတော့ဒီသူ case နဲ့တူတဲ့ကောင်ကိုလာပြီးတော့အလုပ်လုပ်မယ်အဲ့တော့ဒီ code မှာဆိုရင်ကျွန်တော်တို့က cloud လေးကိုထည့်ခဲ့တာဖြစ်တဲ့အတွက်ဒီ brand and umbrella ဆိုတာလေးကလာပြီးတော့အလုပ်လုပ်မယ်ဒီနေရာမှာကျွန်တော်တို့ကဒီ cloudy ပဲဖြစ်ဖြစ်ဒီ rainy ပဲဖြစ်ဖြစ်ဘယ်တန်ဖိုးဖြစ်ဖြစ်ဒီအောက်ကကောင်လေးကလာပြီးတော့အလုပ်လုပ်မယ်အဲ့တော့ဒါကို run လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ brand umbrella ဆိုပြီးတော့ပေါ့ဒီကောင်လေးအလုပ်လုပ်သွားတယ်အဲ့တော့ဒီနေရာမှာပြောချင်တာကျွန်တော်တို့ဒီခုလိုမျိုး string တွေကိုလာပြီးတော့ဒီလိုမျိုးစိုက်ပြီးစစ်နေတာကတခုမကောင်းဘူးဘာမကောင်းလဲဆိုတော့ကျွန်တော်တို့ဒီ typing error တွေဖြစ်နိုင်တယ်ကျွန်တော်တို့ဒီတဘောက cloudy ဆိုရင်လည်းကျွန်တော်တို့ wine ကြံခဲ့တာမျိုးဒါမှမဟုတ်ရင်လည်းဆောင်းနာလိုမျိုးဒီ raining မှာဆိုရင်လည်းကျွန်တော်ဒီစလုံးပေါင်းမှားနေတာမျိုးတွေဒီလိုမျိုးဖြစ်နိုင်တယ်အဲ့တော့ဒီလိုမျိုးဖြစ်နိုင်တယ်ဆိုရင်ဒီလိုမျိုးဖြစ်သွားခဲ့ရင်ကျွန်တော်တို့ကဒီကျွန်တော်တို့ဒီ run လိုက်တဲ့အချိန်မှာဘာ result မှထွက်မလာဘူးအဲ့တော့ဘာကြောင့်မထွက်လဲဆိုတာကျွန်တော်တို့လိုက်ပြီးတော့အဖြေရှာရတာခက်တယ်ဒီ program ထဲမှာလည်းကျွန်တော်တို့ကဒီ error ဆိုတော့သူကပြပေးထားတာမဟုတ်တဲ့အတွက်ကျွန်တော်တို့ error ရှာဖို့ကခက်တယ်အဲ့တော့ဒီလိုမျိုး typing error တွေကိုကျွန်တော်တို့ဒီ typing error တွေလည်းဒီမဖြစ်ချင်ဘူးပြီးကြတော့ကိုယ်ပိုင် data type တစ်ခုအနေနဲ့လည်းကျွန်တော်တို့ကလာပြီးတော့တိစောက်ချင်တယ်ဆိုရင်ဒီ enum ကိုသုံးရတယ်အဲ့တော့ဒီ enum ကဘယ်လိုလုပ်လဲဆိုတော့ဒီ enum ရဲ့အရှိကောက်ကတော့ကျွန်တော်ဒီ enumerated data type လို့ခေါ်တယ်အတူကောက်ကတော့ enum လို့ပဲခေါ်ကြတယ်အဲ့တော့ဒီ enum ကိုကျွန်တော်တို့ဘယ်လိုကျင်ညာမလဲဆိုရင်အရင်ဆုံးသူ့ရဲ့ keyword ဖြစ်တဲ့ enum လေးကိုရေးမယ်အဲ့ဒါရေးပြီးရင်နောက်ကနေကျွန်တော်တို့ရဲ့ဒီ variable name လိုမျိုးပဲကျွန်တော်တို့ကြိုက်တဲ့နာမည်ပေးလို့ရတယ်ကျွန်တော်ကတော့ဒီ weather လို့ပေးလိုက်တယ်သူ့ရဲ့နာမည်ပေးရမယ့်ပုံစံဒီခြေဆုံးစလုံးကိုအကြီးနဲ့ရေးပေးရတယ်ဒီကြတော့ဒီ weather မှာသူ့ရဲ့ value တွေဖြစ်တဲ့ကျွန်တော်တို့ sunny တို့ rainy cloudy snowy တွေကိုကျွန်တော်တို့ထည့်လိုက်တယ်ဒီကောင်လေးတွေကကျတော့ lower camel case ပဲဖြစ်ရမယ်ဒီလိုပုံစံမျိုးရေးတာကို lower camel case လို့ခေါ်တယ်အဲ့တော့ဒီ weather ဆိုတဲ့ data type ကြီးမှာဒီသူ့ရဲ့ဒီ value တွေရှိတယ်အဲ value တွေကဘာလဲဆိုတော့ sunny ရယ် rainy ရယ် cloudy ရယ် snowy ရယ်ဆိုပြီးတော့ခေါ်တယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ enum ကိုဘယ်လိုမျိုးအစားထိုးပြီးတော့သုံးသွားမလဲဆိုရင်ကျွန်တော်တို့ဒီ string data type ကြီးကိုနေအောင်အဲ့ဒါကိုမပြောခင်ကျွန်တော်တို့ဒီ enum ကိုဒီကျင့်ကြမယ်ဆိုရင်ကျွန်တော်တို့ကဒီ top level function တွေလိုမျိုးပဲဒီထိတ်ဆုံးမှာဆိုတာတဲ့ဘယ်တစ်ခုဘယ်လိုပြောဘယ်စကုတ်အတွင်းထဲမှာမထည့်ဘဲနဲ့ကျွန်တော်တို့ကျင်ညာရမယ်ဟိုအပြင်ဘက်ဆုံးမှာလာပြီးတော့ကျင်ညာပေးရမယ် class တစ်ခုအတွင်းထဲမှာလည်းမဟုတ်ဘူးဒီ function တစ်ခုရဲ့အတွင်းထဲမှာလည်းမဟုတ်ဘူးတကယ်ဟိုအပြင်မှာလာပြီးတော့ကျင်ညာပေးရမယ် scope တွေအတွင်းထဲမှာလာပြီးတော့ကျင်ညာလို့မရဘူးအဲ့တော့ဒီ enum ကိုကျွန်တော်တို့ဒီအပြင်မှာကျင်ညာပြီးသွားပြီဆိုရင်ဒီနေရာမှာလာပြီးတော့အစားထိုးသုံးပါမယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ enum ရဲ့ data type က weather ဖြစ်တယ်အဲကြောင့်မလို့ဒီ string နေရာမှာ weather လို့ရေးလိုက်မယ်ရေးပြီးတော့ကျွန်တော်တို့ကဒီenum data type ဖြစ်တဲ့အတွက်သူကဘာ value တွေကိုလက်ခံမှာလဲဆိုတော့သူ့ရဲ့ဒီ weather ရဲ့ value တွေကိုပဲလက်ခံမယ်သူ့ရဲ့ value တွေကဒီ၄ခုရှိတယ်အဲ၄ခုတည်းကတစ်ခုခုကိုပဲသူလက်ခံမယ်အဲ့တော့အဲ၄ခုကိုကျွန်တော်တို့ရွေးရမယ်ဆိုရင်ဒီလိုမျိုး weather အောက်ကနေ dot ဆိုပြီးတော့ကျွန်တော်ရွေးပေးရမယ် weather dot sunny ဆိုမှဒီသူ့ရဲ့ weather enum data type ရဲ့ဒီ sunny ဆိုတဲ့ value တွေကကားနဲ့ weather တွေကိုဝင်သွားမှာအဲ့တော့ကျွန်တော်တို့ဒီ weather ကိုလာပြီးတော့စစ်မယ်အဲ့တော့စစ်မယ်ဆိုရင်ကျွန်တော်တို့စစ်မဲ့ကားနဲ့ weather ကိုဒီထဲထည့်လိုက်တယ်ထည့်ပြီးတော့သူ့ရဲ့ case ကကြတော့ကျွန်တော်တို့ဘာနဲ့လာပြီးတိုက်စစ်မှာလဲဆိုတော့သူ့ရဲ့ data type က weather ဖြစ်သွားပြီမလားအဲကြောင့်မလို့ဒီ weather ရဲ့ value တွေနဲ့ပဲလာပြီးတော့တိုက်စစ်မယ် weather dot sunny ဆိုပြီးတော့တိုက်စစ်မယ်နောက်တစ်ခုကကြတော့ weather dot raining ဆိုပြီးတော့ကျွန်တော်တိုက်စစ်မယ်
တစ်ခုကကျတော့ weather တော့ cloudy ဆိုပြီးတော့တိုက်ဆက်မယ်နောက်ဆုံးတစ်ခုကကျတော့ weather.snowy weather.snowy okay ဒီလိုမျိုးတိုက်ဆက်မယ်ဒါဆိုရင်ဘာတွေကောင်းသွားလဲဆိုတာကိုကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ကျွန်တော်တို့အစောနာလိုမျိုးဒီ typing error တွေမဖြစ်နိုင်တော့ဘူး okay ဒီနေရာမှာကျွန်တော်တို့ကဒီလိုမျိုး typing error ဖြစ်ခဲ့တယ်ဆိုရင်တော့မှသူကလာပြီးတော့ error ပြပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ချက်ချင်းပဲပင်နာ error တက်တယ်ဆိုတာသိတယ် run ကမှာသိတာဖြစ်တဲ့အတွက်ကျွန်တော်တို့ပြင်လိုက်လို့ရတယ်အဲတော့အစောနာလိုမျိုး typing error တွေမဖြစ်တော့ဘူးဒီကြတော့ဒီကိုယ်ပိုင် data type တစ်ခုအနေနဲ့ကျွန်တော်တို့ကကြီးညာလိုက်တာဖြစ်တဲ့အတွက်ဒီကောင်ကဘာလို့ဆိုလို့ခြင်းလဲဆိုတော့ကျွန်တော်တို့တန်းပြီးတော့သိတယ်မဟုတ်ရင်ကျွန်တော်တို့ဒီနေရာမှာ string ဆိုပြီးတော့ဒီနောက်က string တန်ဖိုးကြီးကိုထည့်ပြီးဒီကြီးညာပေးရတာတိတ်မကောင်းဘူးအဲ့တော့ကျွန်တော်တို့ဒီ weather ဆိုပြီးတော့ဒီလိုမျိုးလေးလာပြီးတော့ရေးလိုက်ရင်ပို့ပြီးတော့ဒီထင်သာမြင်သာရှိတယ်ဘာလို့ဆိုလို့ခြင်းလဲဆိုတာလည်းတန်းပြီးတော့သဘောပေါက်လွယ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ enum data type တွေကိုသူ့နေရာတွေမှာလာပြီးတော့အစားထိုးပြီးတော့သုံးတယ်ခုလိုမျိုးဒီ weather လိုမျိုးခွဲလို့ရတယ်ပုံစံမျိုးလေးတွေဆိုရင်ကျွန်တော်တို့ကဒီ string ကိုလာပြီးတော့ဟာကုတ်ရေးပြီးသုံးနေတာထက်ဆိုင်ဒီလိုမျိုး enum data type တွေကိုအစားထိုးပြီးတော့သုံးလိုက်ရင်ပို့ပြီးတော့လည်းလွယ်ကူတယ်အဲ့ဒါတတ်နိုင်ခြေလည်းပို့ပြီးတော့နည်းသွားမယ်အဲ့တော့ကျွန်တော်တို့ဒီ program လေးကို run လိုက်မယ် run လိုက်တော့ weather.sunny ဖြစ်တဲ့အတွက်ဒီကောင် weather.sunny နဲ့တွားပြီးတော့ညီနေတော့ဒီ print အလုပ်လေးလုပ်သွားတယ် don't go outside ဒီကျွန်တော်ဒီ sunny နေရာမှာကျွန်တော် snowy ဆိုပြီးထည့်လိုက်မယ် snowy ဆိုပြီးတော့ run လိုက်ရင်ဒီကောင်က go snowballing ဆိုပြီးတော့ဒါပေါ်လာမယ်ဟုတ်ပြီဒါဆိုရင်တော့ဒီ enum data type ကဒီလိုမျိုးပဲအဲ့တော့ကျွန်တော်တို့ဒီ weather နေရာမှာကျွန်တော်ကြိုက်တဲ့နေရာစာထိုးပြီးပေးလို့ရတယ်ဘောကကျွန်တော်တို့ဒီ enum ဆိုပြီးတော့ဒီ enum ဆိုပြီးတော့တစ်ခုကိုကျင်ညာလိုက်မယ်bulb ပတ်ပဲထားပါတော့ကျွန်တော်ဒီ midi ဆိုရင်ဒီ turn on ဆိုပြီးတော့ဒီ turn on ဆိုပြီးတော့ဒီတစ်ခုရှိမယ်နောက်တစ်ခုကျတော့ turn off ဆိုပြီးတော့ဒီလိုမျိုး value နှစ်ခုကျင်ညာလိုက်မယ်ဒါဆိုဒီ midi ရဲ့ function ပေါ့လေ midi ဆိုတဲ့ဒီနေရာမှာ switch လို့ပြောင်းလိုက်မယ်ကြတော့ကျွန်တော်ဒီနောက်တစ်ခုသိရမှာကကျွန်တော်ရဲ့ပညာလိုက်တဲ့ variable တွေဒီလိုမျိုး variable တွေဆိုရင်ကျွန်တော်တို့ဒီသူ့ရဲ့ဘေးအင်ပါတဲ့ data type တွေနဲ့တွားပြီးတော့နာမည်တူလို့မရဘူးဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ string data type တစ်ခုကျင်ညာမယ်ဆိုရင်သူ့ရဲ့ variable ကိုဒီလိုမျိုး string အသေးနဲ့လာပြီးတော့ကျင်ညာရင်တော့ရတယ်ဒါပေမဲ့လို့ကျွန်တော်တို့ကဒီနေရာမှာ string အကြီးနဲ့လာပြီးတော့ကျင်ညာရင်မရဘူးအဲ့လိုမျိုးသုံးလို့မရဘူးဒီကြတော့ကျွန်တော်တို့ကဒီနေရာမှာထားပါတော့ integer ဆိုရင်ဒီကောင်က i အသေးနဲ့အဲ့ဒါကိုကျွန်တော်တို့ရဲ့ variable name ကိုလည်း int ဆိုပြီးတော့ဒီလိုမျိုးလာပြီးတော့တူညီတဲ့ပုံစံမျိုးလာပြီးသုံးလို့မရဘူးသူရဲ့ဘေးအင်ပါတဲ့ data type တွေနဲ့လာပြီးတော့နာမည်တူလို့မရဘူးအဲ့တခုလည်းတတိယပါအဲ့တော့ကျွန်တော်တို့ဒီနေရာမှာဒါ switch ဆိုပြီးတော့ကျွန်တော်သုံးလိုက်မယ် okay အဲ့ဆိုရင်ကျွန်တော်တို့ဒီနေရာမှာလာပြီးတော့သုံးလို့ရတာဘယ်လိုသုံးလို့ရလဲဆိုတော့switch ဆိုပြီးတော့ဒီနေရာမှာတစ်ခုခုပေါ့ခုကိုကျွန်တော်ထားပါတော့ a ပဲထားလိုက်မယ်အဲ့တော့ကျွန်တော်ဒီ switch တော့ဒီ turn off ကိုလာပြီးတော့ထည့်မလားဒါမှမဟုတ် turn on ကိုလာပြီးထည့်မလားကြိုက်တာထည့်လို့ရတယ်ဒီလိုမျိုးလာပြီးတော့သုံးလို့ရတယ် enum တွေကိုဒီကြတော့ကျွန်တော်တို့ဒီ enum မှာတည်ထားရမယ်နောက်တစ်ခုကကျွန်တော်ဒီ current weather ကို print ထုတ်ကြည့်မယ်ကျွန်တော်ဒီ current weather ကိုလာပြီးတော့ print ထုတ်မယ်ဆိုရင်နားနိုင်မယ်နိုင်တော့ဒီ print ထဲမှာ weather.snowy ဆိုပြီးတော့ဒီ value အတိုင်းပဲလာပြီးတော့အတိအကျထွက်တယ်။ Okay ကျွန်တော်ဒီ current weather ကိုမှသူရဲ့ဒီနောက်က snowy ဆိုတဲ့တန်ဖိုးလေးကိုပဲကျွန်တော်လာပြီးတော့ထွက်ချင်တယ်ဆိုရင်နောက်က dot name ဆိုပြီးတော့ဒီ dot annotation ကိုသုံးပြီးတော့လာပြီးတော့ထုတ်လို့ရတယ်။အဲ့တော့ dot name ဆိုပြီးတော့ထုတ်လိုက်ရင်ဒီမှာ snowy ဆိုပြီးတော့ပဲကျွန်တော်ထွက်လာတယ်
ကျတော့နောက်တစ်ခုသိရမှာက dot ရဲ့နောက်မှာဒီ index ဆိုတာလည်းပါတယ်ဒီ index ဆိုတာကဘာကိုပြောလဲဆိုတော့ကျွန်တော်ဒီ value ရဲ့ဒီ snow လေးရှိတဲ့နေရာကိုပြောတာအဲ့တော့ဒီ snow ရဲ့ဒီရှိတာ၄ခုမြောက်နေရာမှာရှိတယ်ဒီထွက်လာတဲ့ဥစ္စာကျတော့3ထွက်လာတယ်index ကကြတော့ဘယ်ကနေစပြီးတော့ရှိတာလဲဆို0ကနေစပြီးတာတော့0 1 2 3ဖြစ်တယ်အဲ့တော့ဒီ weather ရဲ့ weather enum ရဲ့ဒီ snowy ဆိုတဲ့ value တွေကဒီ index အရာဆိုရင်ဒီ3နေရာမှာရှိတယ်ဒီ index ဆိုတာကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့ဒီအခန်းလေးတွေဖွဲ့ပြလိုက်တာအခန်းပေါ်မှာသူကဘယ်ကနေစရေးရလဲဆိုတော့0အခန်းနေစရေးတာ0ခန်းပြီးကြတော့1ခန်း2ခန်း3ခန်းဆိုပြီးတော့အဲ့လိုမျိုးလေးသူကဒီစောက်လိုက်တာအကြောင်းလို့ဒီသူ့ရဲ့ index number အရာဆိုရင်သူကဒီ snowy ရဲ့ index number က3ဖြစ်တယ်။ဘာလဲဆိုတော့ဒီ0ကနေစရေးလို့အကြောင်းမလို့ဒီ current weather ရဲ့ index က snowy ဆိုတော့သူ့ရဲ့ index က3ဖြစ်တယ်။တကယ်ဒီနောက်က snowy လေးကိုပဲလာပြီးတော့ထုတ်ချင်တယ်။ dot name လေးကိုလာပြီးတော့ထုတ်လိုက်ရင်သူ့ရဲ့ဒီ snowy လေးကိုပဲဒီနိုင်ရတယ်။ဒါတော့ဒီ weather ရဲ့သူ့ရဲ့ dot annotation ကိုသုံးပြီးတော့သုံးလို့ရတဲ့သူ့ရဲ့ဒီ method လေးနှစ်ခုပါ။ပြောမယ်ဆိုရင်ဒီ weather ရဲ့ name ဆိုတာသူ့ရဲ့ value ကိုလမ်းယူတယ်။သူ့ရဲ့ index ကိုလမ်းယူခြင်းနဲ့ dot index ဆိုပြီးလို့ရတယ်။ဒါဆိုရင်တော့ဒီ enum data type ရဲ့ဒီလုံးပုံလေးသူ့ကိုဘယ်လိုသုံးရမလဲဆိုတဲ့ဒီအသုံးပြုပုံတွေကိုပို့ပြီးတော့နားလည်လာလိုက်မယ်လို့ထင်တယ်။အသုံးကိုကျေးဇူးများတင်ပါတယ်။